အားလုံးပဲမင်္ဂလာပါခင်ဗျာကိုရီးယား channel ရဲ့ဘာသာရေးခဏကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ပရိသတ်တွေအတွက်တမညဆက်တော်ဘုရားကြီးချီးမြှင့်တော်မူခဲ့တဲ့လက်ပွင့်စေတဲ့ပရိသတ်တွေကိုမျှဝေပေးသွားမှာပဲဖြစ်ပါတယ်လက်ရှင်ဝင်ဝင်စေဖို့အတွက်မောဆိုးရှိဦးရခင်ချိန်မှာပရိသတ်ဖို့လိုပါတယ်တမညဆက်တော်ဘုရားကြီးချီးမြှင့်တော်မူခဲ့တဲ့အချိန်အခါရွေးနှီးတွေ့တဲ့မှာလေးတနေ့ကိုအချိန်ပန်းချအလိုက်ကောင်းတဲ့အချိန်နဲ့မကောင်းတဲ့အချိန်ဆိုပြီးအကျဉ်းသေးအပြင်ခွဲခြားထားပါတယ်ငွေကြေးတနာနဲ့ဆိုင်တဲ့ဆန္ဒခတ်တို့ဖြစ်ထွန်းအားကောင်းတဲ့မော်ဆိုးရွှေဦးရခင်အချိန်တွေဆိုတာရှိပါတယ်။အဲ့ဒါတွေကတော့တနင်္ဂနွေနေ့မှာမနက်7နာရီ49မိနစ်ကနေညနေ7နာရီ12မိနစ်အတွင်ဖြစ်ပါတယ်။တနင်္လာနေ့မှာညနေ7နာရီ73မိနစ်ကနေညနေ3နာရီ36မိနစ်အတွင်ဖြစ်ပါတယ်။အင်္ဂါနေ့မှာညနေ3နာရီ38မိနစ်ကနေညနေ6နာရီအတွင်ဖြစ်ပါတယ်။ဘောရုံနေ့မှာတော့မနက်6နာရီကနေမနက်7နာရီ24မိနစ်အတွင်ဖြစ်ပါတယ်။ကြာသပတေးနေ့မှာမနက်7နာရီ25မိနစ်ကနေမနက်10နာရီ48မိနစ်အတွင်ဖြစ်ပါတယ်။ထောက်ကြနေ့မှာမနက်10နာရီ49မိနစ်ကနေနေ့လယ်1နာရီ12မိနစ်အတွင်ဖြစ်ပါတယ်။စနေနေ့မှာတော့နေ့လယ်1နာရီ73မိနစ်ကနေညနေ3နာရီ36မိနစ်အတွင်ဖြစ်ပါတယ်။ပဋိစေယမကာရကတော့အုံအရဟံလာဘံသိတိဖြစ်ပါတယ်။ဩဂရဟလာဘန်တည်းဆိုပြီးပရိတလုံးချရပါမယ်ဒီကာရကိုမောဆုရှိဦးရခင်အချိန်အတွင်းမှာတရားရှိလုံးပရိနေစိတ်ပါခုနှစ်ရက်ပြည့်အောင်ဆွေးရပါမယ်အတလုံးစိတ်မယ်ဆိုရင်ငွေချင်းနဲ့ပတ်သက်ပြီးလက်ပိတ်နေတဲ့သူတွေကိုလက်ပွင့်စေပါတယ်အလောက်အကန့်အစင်ပြေစေပါတယ်ဈေးရောင်းဈေးဝယ်ကောင်းစေပါတယ်လုပ်ငန်းကွင်အတွင်းမှာအတိုက်ခံအနှောက်ယှက်ကင်းစေပြီးယာတုတုတ်တက်စေပါတယ်ပရိသတ်ပြီးမိမိအလိုရှိရာကိုဆုတောင်းပေးပါဒီပရိသတ်ဤကသာမညဆရာတော်ဖခင်ကြီးချီးမြှင့်ကြတာဖြစ်ပြီးကျွန်တော်တို့ channel ကလည်းမြေတားဖြင့်ပြန်လည်မျှဝေလိုက်ရခြင်းဖြစ်ပါတယ်ပရိသတ်တွေအားလုံးကိုကျေးလက်လာပါရှင်လန်းနိုင်ကြပါစေခင်ဗျာ